အထယ်မဟုတ်တဲ့တပါးဝတရားတွေလည်းပါအထယ်ကိုတော့ပြည့်ညတ်တယ်လို့ပဲအကျမ်းင်းနဲ့သတ်မှတ်လိုက်ပါတယ်အထယ်မဟုတ်တဲ့တပါးဝတရားတွေကိုတော့ပရမတ်အဲ့လိုပဲအကျမ်းင်းနဲ့သတ်မှတ်လိုက်ပါ
အဲ့လောက်ပဲမှတ်ထားပါအထယ်တရက်ပုံမှန်တတအာယောနမိတ်အရာဒီနာပင်ရအထယ်မရှိတဲ့သဘောဝါဒနာလေးကပရမတ်အဲ့ဒီနှစ်မျိုးထဲမှာအခုအထယ်မရှိတဲ့သဘောဝါဒနာကိုကြည့်တာသရဗျာနဲ့မိတ်ထားတဲ့ပြီးဆိုရင်ဒါပေါ်နေတာညလုံးမိတ်ထားပြီမဲ့ဆင်းဆင်းဝဝနေနေကြတာအရာအနေနဲ့တွေ့နေတာဒါကပြင်းရတဲ့ဒါလည်းမကားသေးဘူးစင်ကုန်းကကူးတို့ကူးလို့ကူးနိုင်တယ်လားစင်ကုန်းစီရပြင်းစီရစင်ကုန်းလို့ရတဲ့အာရုံတွေလည်းဒါပြီးတော့ပေါ်တယ်ဒါတွေလည်းပြည့်ညတ်တယ်စိတ်ကအရောက်ပြီးတော့အပြန်ရောက်တယ်လောပြန်ရောက်တယ်ဒါကတော့ပြေဖို့မြင်ဖို့တဲ့နေရာတွေကြောက်တယ်ဆိုတာအမှန်ကတော့အဲ့ဒီအာရုံတွေလားပေါ်တာပေါ့လေဒါမျိုးတော့ပြောခေါ်တာပေါ့အဲ့ဒီအာရုံတွေလားပေါ်တယ်လားပေါ်တယ်လားပေါ်တယ်မိမိရဲ့မိသားစုလို့ဟုတ်တယ်အလုပ်ကံတယ်ဘယ်ကတည်းကမြင်ဖို့တဲ့အာရုံကြားဖို့တဲ့အာရုံအတန်ဒါလေးစေချမ်းမှာတော့ပေါ့စေချမ်းမှာတော့ပေါ်လို့အဲ့ဒီအရာတွေကပုံမှန်တဲ့အရာတို့မဟုတ်ဘူးလို့ဒီလိုမှထင်တယ်ပုံမှန်တဲ့အနေနဲ့လာပေါ်တာဖြစ်တဲ့အတွက်ပုံမှန်တဲ့လိုဒီလိုပဲတာမန်ပါအဲ့ဒီအရာကိုသူပုံမှန်တဲ့ကြီးတဲ့ရောက်လာတာတော့ဘောဘူးပေါ့ဒါပေမဲ့စေချက်မှာအဲ့ဒီပုံမှန်တဲ့ရောက်ထုတ်နေတဲ့လားလူပုံသူလေးတွေစေချက်မှာလားအဲ့ဒါလည်းပြင်းရတယ်အဲ့ဒါကြောင့်မလို့အဲ့ဒီစေချက်မှာလားတဲ့ပုံသူဖြစ်တဲ့ပုံမှန်တဲ့ရောက်ထုတ်ပညာတွေဖြစ်တဲ့အတွက်ဒါလေးကိုလည်းမကြည့်ပါနဲ့ဒါလေးကိုပြခါပြလိုက်ပါစိတ်ထဲကလည်းထိရှာလိုက်ပါဒါလေးကိုရှုပ်နေလို့ဘုရားသာမဖြစ်ပါဘူးစိတ်ထဲကလည်းထိရှာလိုက်ဒါလေးကိုတော့အောင်မကြည့်ဘူးအဲဒီတော့ဉာဏ်တော်မင်းကြားလို့ဉာဏ်ရှင်မှာတွေ့နေရတဲ့စိတ်စိတ်ပေါ်မှာဒီနည်းပြတာဒါလေးလည်းပညာစိတ်ထဲမှာပေါ်လာတဲ့အဘဒပဲအယုံမဲ့တာရတာလေပညာပညာကြီးရေးစရာဒီပညာတွေကိုအယုံမပြုပါနဲ့ဘာကိုအယုံပြုရမှာလဲပရမတ်ကဘယ်လိုပရမတ်ကဘယ်လိုလဲအဲ့ဒါချက်တာပေါ့နော်ပရမတ်ကဘယ်လိုလဲဆိုတော့ဘုရားတို့တောင်းတဲ့အစာရင်ပုံမှန်သာမရှိတဲ့အတွက်ပရမတ္ထဗေဟာလေးပါပဲပြောတာလည်းခက်ပါတော့အရင်ကပရမတ္ထဗေဟာလို့ဆိုတာအနိစ္စဆောင်းလေးနဲ့ပြောမယ်ဆိုလို့ရှိရင်ပုံမှန်တာမရှိတဲ့ဓာတ်သဘောလေးတွေကိုပရမတ္ထဒီလိုပြောပါရုပ်တက်ရှိနာတက်ရှိရုပ်တက်ကလည်းပရမတ္ထနာတ္တံလည်းပြောမှာဒသရသဘောဝိယာမိသဘောတရားကလေးသဘောတရားကလေးအဲ့ဒီသဘောတရားကလေးဒီပရမတ်ပရမတ္ထပြရားဒီလိုလဲပြောနေတာအဲ့ဒီပရမတ္ထဆိုတဲ့ရုပ်တဏ္ဍတ္တိတာလည်းရင်အခုဝိပဿနာရှုတဲ့ပုဂ္ဂိုလ်များရဲ့ရှုတာနေတာဝိပဿနာရှုတဲ့ပုဂ္ဂိုလ်များရှုရမယ်တရားကြည့်ရမယ်တရားသိရမယ်တရားအဲ့ပရမအဲ့ဒီပရမကိုပြင်ထားကြည့်ရပါမယ်။ဒါပရမကိုပြင်ထားကြည့်တော့ပရမကရာထုမှောင်မှုပဲလေ။ဘယ်လိုက်ရှာမလဲ။ဘယ်လိုက်ရှာမလဲ။ဘယ်လိုပြင်ထားကြည့်မလဲ။ကြည့်ရတာဖြစ်တာပေါ့။အဲခက်တယ်လို့လည်းပြောလို့ရတယ်ပေါ့လေနော်။ဒါပေမဲ့လည်းမခက်ပါဘူးလို့လည်းပြောလို့ရပါမယ်။ဘာကြောင့်လဲဆိုတော့အဲ့ဒီပရမကြီးကဆရာပါဆိုဘာညာပရိသတ်တွေညမနေ့ရတာခြေတော်ပြေကိုရေးလာပါအပေါ်ငွေလေးရှင်းရှင်းပြ
အဲ့ဒီပုံမလေးတွေတချင်ချင်းထွက်နေတာဒီမသိဘူးလားဆိုတော့သိတယ်။မြင်ရလားဆိုတော့မမြင်ရဘူး။ဘယ်မှာရှိတယ်လဲမြင်ဘယ်မှာရှိမှန်းလဲမသိဘူး။စိတ်ထက်ကတော့မသိဘူးလားသိတယ်။တိုက်ကြည့်တော့မသိဘူး။အဲ့ဒါမျိုးပေါ့နော်။အခုလည်းအဲ့လိုပါပဲ။ဉာဏ်စိနေကြည့်တယ်လို့မျိုးလိုက်ကြည့်တော့ကတော့ရမယ်။ဒါပေမဲ့စိတ်ထက်ကသိနေဖို့တော့မနက်စောတရားထဒီကောင်ကလည်းစောပရိကိုရင်းနေကြအောင်လားအပုံပုံကလေးတွေရှင်းရှင်းပြအရှင်းရှင်းပြစေတမကအခုတန်တိတ်တွေဖြတ်သွားတယ်လို့ထင်ရတယ်ဒါပေမဲ့ဒါကလေးနဲ့စမ်းကြည့်ရမယ်ပြင်းနေတာပူတဲ့အမွေမစမ်းမိပါဘူးရင်းနေမွေးကထွက်လာတဲ့ရင်းနေမွေးကစမ်းကြည့်သွားတယ်ဒါကလေးနဲ့ခံကြည့်ရင်ပူတဲ့ဒါလက်ပါအခုခြေတော်ကထွက်တဲ့အပုံပုံလေးကပတ်တန်ကြည့်မပူပါဘူးတကယ်မပူဘူးခြေတော်ကပုံနေတာခြေတော်ကမပူဘူးလက်လက်သွားကန်ကြည့်လက်ကောက်ပူတာလက်လက်မပူဘူးဒါပေမဲ့ဆင်းရဲမှာတော့ပူနေအဲ့ဒါမျိုးမရှိဘူးလားရှင်းကန်ကြည့်လားကန်ကြည့်လို့ရလားမရဒါတန်တဲ့ပုံပဲအဲ့ဒီတန်တဲ့ပုံမျိုးပေါ့နော်ဒါအနိစ္စဆုံးပုံမှာပြောရတာပေါ့အဲ့ဒီတော့အခုတော့ထိုင်ကြည့်လိုက်တယ်။နာလို့ကျင်တဲ့ကတည်းကရုတ်တန်ကိုယ့်ရဲ့လက်ကလေးကိုလက်သေးလေးနဲ့စိတ်ကြည့်။ဟာနာလိုက်တာ။နာလိုက်ကဘယ်ဟာလို့တိုင်ကြတာမှာတိုင်ကြတာ။မျက်စိနဲ့ကြည့်ကြည့်လို့မရ။မနာဘူးလားနာ။မျက်စိနဲ့ကြည့်လို့ရတာကတော့လက်သေးနဲ့စိတ်ကြည့်ရမယ်။ကြည့်လို့ရမှာပေါ့ဒါပေမဲ့နားတဲ့ဘောလေးကတော့ကြည့်လို့ရမယ်မရှိဘူးလားရှိတယ်ကြည့်လို့ရတာမရဘူးအဲ့ဒါတန်တော့အတဏိကောတဏိကဘုရားထိုင်နေအိမ်ပြန်သွားတော့ရှောက်ပြီးကတ်လိုက်တာညောင်းလိုက်တာခြေတော်ကလေးတွေညောင်းလိုက်တာအရင်တော့ကတော့ဒီခြေတော်ကိုဘုရားတည်ခြေတော်ကိုဘာလဲခေါ်တယ်ဘာမှမမှာသူကျတဲ့တော့ရှိတယ်ဘာမှမရှိဒါပေမဲ့ညောင်းနေဆိုတာစိတ်ကသိညောင်းနေညာနေဆိုတော့သိဒါပေမဲ့ဘာတွေ့ရလဲဘာမှမတွေ့ရဘူးအရင်တော့ကလည်းဘာတွေ့ရလဲဘာမှမတွေ့ဘူးမျက်စိမြင်မှာဘာမှမတွေ့ဘူးလက်နဲ့ကြည့်ဘာမှမတွေ့ဘူးဒါပေမဲ့ညောင်းနေညာနေဘောလုံးကမရှိဘူးဒါလည်းကတော်တော်ကိုမရှိဘူးလားရှိတယ်ကြံကြလို့ရမှာမရဘူးဒါလေးတွေကတန်တမောလေးအဲ့ဒီတန်တမောလေးတွေကိုပရမတ်ဒါတွေကအခုပြောနေတာတွေကယုံနဲ့ပတ်သက်လို့ပြောနေတာဆိုတော့ဒါယုံပရမတ်ပြောပရမတ်ဒါလေးကျန်တဲ့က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 ူတယ်ကြီးတောင်းနေတဲ့ဒါအားလုံးကယုံပရမတ်ကြီးတယ်ဒါကြောင့်တောင်းနေတဲ့တန်တမောလေးဟာတောင်းနေတဲ့တန်တမောလေးကိုကိုယ်ကပြည့်ကျင်တယ်ဒီနေရာမှာသတိထားလို့အကဲကလို့အစမပြေဘူးဆိုရင်ကိုယ့်ရဲ့ကိုယ်ပြန်ကြည့်ရအောင်။ဟာလည်းကညောင်းလိုက်တာ။ညောင်းတာလေးကြည့်ချင်တာတင်ညာကညောင်းတာတော့တင်ညာမှရှိတယ်ဘလို့အားနေတယ်။ဘလို့မှပြောလို့မရ။ပြရမရ။မရှိဘူးလားရှိတယ်။ဟောဒီညောင်းတဲ့သဘောလေးကြီးဒါရုပ်ပရမတ်ပါလား။ခြေတော်ကြီးကတော့ပြည့်ညာကြည့်ပါလား။ဒီထဲမှာရှိနေတဲ့ဒီသဘောလေးတွေကတော့ခြေတော်ဆိုတော့ရုပ်မှတစ်ဆင့်ဖြစ်လာတဲ့ဆင့်ပွားသဘောတည်းမို့လို့ရုပ်ပရမတ်ဖြစ်လာတာရုပ်ပရမတ်ဖြစ်လာတာအနေခါတော့ပုံမူလေးတွေထွက်လာတယ်ဘယ်ရနေကျွဲပေါ်ရချောတာတာအဲ့ဒီပုံမူရဘယ်ရလို့တော့လိုက်ပြန်သွားပြောင်းပြန်မရှိဘူးလားရှိဒီနေ့ပုံပုံလေးပြည်လာအပုံမူထွက်သလားမထွက်ဘူးလားနေရပုဂ္ဂိုလ်ကမသိဘူးခန္ဓာပုဂ္ဂိုလ်ကသိအမြင်ပုဂ္ဂိုလ်ကမသိဘူးကိုယ်ရဲ့ပုဂ္ဂိုလ်ကသိအမှုကြီးတွေထဲတည်သောတဲ့အဲ့ဒါကရုပ်ပါဒါအာရကံကခြေတော်ပြီးပြေးလိုက်တာဒါကခြေသားပြေးလိုက်တာခြေသားပြေးလိုက်တာခလာကြီးစီလာတယ်ငွေတွေနေရတယ်ခြေဆက်ပြီးဆက်ထားတယ်
တေးလိုက်တာဆိုတော့တေးလိုက်တာဆိုတော့ဘာဖြစ်ဘာလို့ဖြစ်စသော်ရမလေးဒီချိန်တော့ပဲအခုလည်းဒီချိန်တော့ဘာလို့ဖြစ်မရှိဘူးလားရှိနေတယ်မသိဘူးလားသိရှာတယ်လားမရှာဘူးလားဒီတက်ဒီတီဆိုဒါလည်းရုပ်ပါတေရသဘောလေးသိရောက်ပါမှနွေရသဘောလေးပုဒ်သဘောလေးသိရောက်ပါမှနားရတောင်းနဲ့တင်းနဲ့ချင်းနဲ့ကိုက်တယ်ဒါလည်းရောက်ပါမှဒါလည်းကိုပေါ်ပြကြည့်လိုက်ဖြည်းဖြည်းနဲ့ဒါလည်းကြောက်ကြည့်လိုက်ဖြည်းဖြည်းနဲ့ဒါတေရတေရကြည့်လိုက်လင်းလင်းပင်ပင်လေးပါလာတယ်အတကကစိတ်ကဆောင်တဲ့အခါကျတော့လေပေါ်ပေါ်ပါပါလေးပါလာတယ်ဟောစိတ်ကဆောင်လာကလေးနဲ့လုပ်နေတဲ့အခါတတလည်းလည်းနဲ့လက်ကလေးညောင်းကြည့်တယ်ပေါ့ပေါ့ပါပါကျွန်တော်လေးညောင်းကြည့်တယ်ပေါ့ပေါ့ပါပါတတလည်းလည်းပေါ်ပါလိုက်တာပေါ်ပါလိုက်တာပေါ်ပါလိုက်တာပေါ်ပါတဲ့သဘောလေးဒီတည်းမှာရှိတယ်ဒါနဲ့မှလည်းရှိတော့တယ်တူတာအတကကကြတော့လည်းစိတ်ကအေးစင်စင်ဖြစ်သွားတဲ့အခါကျတော့လည်းလက်ကလေးကလည်းပြင်းပြင်းညောင်းကြည့်တယ်လေးလေးပြင်းပြင်းညောင်းလည်းဒီလိုပြန်ချကြည့်တာလေးလေးပင်ပင်လေးကြပါဘာပါတခုကိုဆက်ယူသွားတယ်လို့ကြောက်ကလေးကိုချိုးချီပြီးဆွဲချလိုက်ဘာလို့ချလိုက်ပြီလဲလေးလေးပင်ပင်လေးကြခြေတော်ကခြေတော်ပဲလက်ကလက်ပဲလက်ကတော့ဒီလက်ပဲညောင်တော့ကလည်းဒီလက်ပဲခြေတော်တော့ခြေတော်လည်းဒီလက်ပဲခြေတော်ကလည်းဒီခြေတော်ပဲအပေါ်ညောင်လာတာလည်းဒီခြေတော်ပဲအောက်ချလိုက်တာလည်းဒီခြေတော်ပဲလှမ်းလိုက်တာလည်းဒီခြေတော်ပဲကြွားလိုက်တာကြည့်ကြအောင်ဒါပေမဲ့လေးလေးတစ်ခါတစ်ခါလေးလေးပင်ပင်လေးပြထားတစ်ခါတစ်ခါပေါ့ပေါ့ပါပါလေးပြထားတစ်ခါတစ်ခါလေးလေးပင်ပင်လေးဆွဲတင်လိုက်ရအောင်အာဒီနေ့ဓမ္မကလေးလိုက်တာခြေတော့ခြေတော့ဒါကလည်းဒီခြေတော့ဘုလည်းဒီခြေတော့ဘာတွေကလေးနေတာတော့စိတ်ချမှာဖြစ်အလေးချက်ဖြစ်တကယ်ကြရတဲ့ပေါ်ပေါ်ပါပါအပေါ်တက်တယ်ဖြစ်အပေါ်တက်အလေးတက်အပေါ်တက်အလေးတက်မရှိဘူးလားရှိတယ်။ကံကြမ်းသားမှာကံကြရတယ်။ဒါလည်းရတယ်ရုပ်ပါရမတ္တိနော်ရုပ်ပါရမတ္တိ။အဲ့ဒါရုပ်ပါရမတ္တိကိုသိဖို့ညာအတွက်ရှင်းလင်းသားတဲ့အခါဈဉာန်လျှောက်တဲ့အခါအမတ်တမမရှားရဘူးပရိဋ္ဌာရှာ။ကြွလာတဲ့ခန္ဓာတွေခြားလာတဲ့ဘုံပရိဋ္ဌာကြည့်တယ်ဆိုဒါကတတိကိယောကတိယောကတတိထာကြည့်တဲ့အပေါ်ရုပ်ဉာဏ်နဲ့သိဖို့ကြာတော့ကြွလာလာတာခြားလာပြီးကြည့်အောင်လုပ်မယ်ရုပ်ဉာဏ်ကိုမသိနိုင်ဘူးအဲဒီကြွရဲဆိုတဲ့ခြေတော့ကိုကြွရဲဆိုတဲ့ပညာနာမည်လေးကိုမိတ်ထားလိုက်အထက်မှာရှိတဲ့သဘောဝတရားကလေးကိုတက်ခတ်ကြည့်ခြေတော်လေးကိုမြောက်ပြန်လိုက်တယ်ရှင်းတော့ဘုရားကလည်းဘုရားဘာသာပါလဲပေါ်တော်လေးအင်းစင်းစင်းနဲ့ညံ့ပြီးအောင်ချတယ်လေးလေးပင်ပင်လေးချာလေးတော်လေးတော့လာတော့ပေါ်တော်အောင်ချလိုက်တော့လေးတော်ရှင်းတော့တော့ယူရတော့နင်းထားလိုက်တော့နင်းရတော့ဒီတော်လေးကိုရှင်းတယ်သင်ချာကြည့်တော့သင်ချာကြည့်ခြေတော်ကလေးပြန်အမှုမှန်မှန်မမရဘူး။လက်ကလေးညှောက်တယ်အမှုမှန်မှန်မမညှောက်အောင်။လက်ကလေးညှောက်ကြည့်တယ်ပေါ့ပေါ့ပေါ့ပါလေးပါလာတယ်။လက်ကလေးပြန်ချတယ်တတိယမိနစ်မိနစ်ပြန်ချကြည့်။လေးလေးပင်ပင်လေးတယူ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 ကြ။ပေါ်ပါလေသွားရှိတယ်လေးပင်တယ်သွားရှိတယ်။လက်ကလေးရှစ်ကိုတိုးလိုက်တယ်ရေရှားတယ်ထောက်ထားလိုက်တဲ့ဉာဏ်တွေကဇာတိကရုပ်ပရမကိလေသာဘာဝတရားကိလေသာလက်တော်သာပြောတာသဘာဝတရားကိလေသာအများကြီးခြေတော်တော်သာပြောတာသဘာဝတရားကိလေသာအများကြီးတက္ကရကတောင့်လာတက္ကရကတင်းလာတက္ကရကကတ်လာတက္ကရကနာလာတက္ကရကကျန်လာတက္ကရကထောင်းလာဘုကသိနေခြေတော်ကိုကြည့်တော့လဲဒီတိုင်းပဲလက်ကိုကြည့်တော့လဲဒီတိုင်းပဲ
စောတော့ကလည်းဒီတိုင်းပဲခုလည်းဒီတိုင်းပဲဒါပေမဲ့ဆင်းရဲမှာခံစားနေရတယ်တောင်းနေတင်းနေနားနေကျင်းနေကြိုက်တယ်ခံနေထောင်းနေလေးတယ်ပေါ့လေခံစားနေရခံစားမှုတွေနဲ့တိုင်းတာပြီးတော့ကြည့်ပါစိတ်သက်သက်နေတာအမျိုးမျိုးမသိနိုင်စိတ်ကတော့သိယုံနဲ့သိတာပေါ့လေသိရဆိုတဲ့ကစိတ်တော့ပါလာပြီပေါ့စိတ်ဆိုတဲ့တဲ့တော့မရှိဘဲနဲ့သိရဆိုတာလည်းဖြစ်ပါဒါပေမဲ့ဒါရိကလေးရဒါရိကပေါ့ဒါရိကလာဒါရိကကျင်တာအဲ့ဒီလိုတစ်ခုနဲ့တစ်ခုမတူတာလေးတွေကိုတိုက်တန်ပြီးတော့သိရလေးကြတာဒါသိညာနဲ့ဝေဒနာနဲ့သရုပ်ရခက်ခက်တာပါလာတယ်သိညာကမှတ်ထားတယ်ဒီလိုဘောဆိုရင်အေးတယ်ဒီလိုဘောဆိုရင်ပေါ့တယ်ဒါလေးဆိုရင်လေးတယ်ဒါလေးဆိုရင်ပေါ့တယ်ဒါလေးဆိုရင်အေးတယ်ဒါလေးဆိုရင်ပူတယ်ဒါရိကနွေးတယ်ဒါရိကနားတယ်ကျင်းတယ်ကြိုက်တယ်တောင်းတယ်တင်းတယ်ထောင်းတယ်ဟောပညာကမှတ်တယ်ပညာကမှတ်တာတော့ဝေဒနာကလည်းအဲ့ဒီတိုင်းပဲပြီးတော့ခံစားရတာပေါ့ဒါရိကနန္ဒရာဘောမှာဖြစ်တယ်ယောက်တရားကအေးတယ်နန္ဒရာကအေးတယ်လို့သိတယ်ယောက်တရားကပူတယ်နန္ဒရာကပူတယ်လို့သိတယ်ဂျုံနဲ့နဲ့ဂျုံနဲ့နဲ့ဂျုံနဲ့နဲ့ဟုတ်လားကြော်ပြရတယ်ဖြစ်နေတာကဒါနဲ့တရားလေးတွေဖြစ်နေတာပါမှာသိတယ်သိတယ်သိတယ်ဆိုတာလည်းနာမှန်မိတယ်မှန်သားမိတယ်ဒါလည်းနာခံစားတဲ့သဘောလေးလည်းနာအမေမေပြည့်ပြည့်တဲ့သဘောစေတနာလေးကလည်းနာသိတဲ့သဘောလေးကလည်းနာနာတရားကခန္ဓာလေးပါဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာလေးပါပေါက်ပြတဲ့သဘောလေးကကြောင်းပေါက်ပြတဲ့ပေါက်ပြတဲ့လားပေါက်ပြတာကဘုလားလို့ရုပ်တဲမှာအမျိုးမျိုးဖြစ်နေတာအမျိုးမျိုးဖြစ်နေတာအမျိုးမျိုးဖြစ်နေတာပေါက်ပြတဲ့လားစထိုင်တာသာတော့မှာဘာရှိတယ်လို့မထင်ဘာကိုမှအရင်မထားဘူးနည်းနည်းကြာလာတော့ဘုလားဆိုနိုင်ွက်ချော်လာအခုတော့ကြာလာတော့သိတာနာတယ်လို့ကြာလာလို့ကြိုက်တယ်လို့ပူလို့ပြည်တယ်အဲ့လိုသိရတော့သိရတာကနာပေါ့ဘာကုန်သိသူရတဲ့ဘာဝထူးခြားချက်ကလေးတွေကိုသိတာထူးခြားချက်တဘာဝထူးခြားချက်ကလေးတွေကယုတ်သိရတာနာထူးခြားတဲ့ဘာဝတရားကလေးတွေကယုတ်သိရတာနာယုတ်နဲ့နာယုတ်နဲ့နာယုတ်နဲ့အော်ဒီမှာယုတ်ဘောလေးရှိတယ်အော်ဒီမှာနာဘောလေးရှိတယ်ယုတ်နဲ့နာတွဲဖြစ်နေတာလေယုတ်နဲ့နာတွဲဖြစ်နေတာကြောပြင်းနေတဲ့အနေနဲ့ဖြစ်နေတာဝိပဿနာရှုတဲ့ပုဂ္ဂိုလ်ကအဲ့ဒီရုပ်နာမျိုးကိုပဲကြည့်ရမှာဝိပဿနာရှုတဲ့ပုဂ္ဂိုလ်ကအဲ့ဒီရုပ်နာမျိုးကိုပဲကြည့်ရမှာအဲ့ဒီသဘောတရားကလေးတွေကိုပဲကြည့်ရမှာပဲပုံမှန်လာလေးကိုကြည့်ရမှာမဟုတ်ဘူးဒါသဘောလေးကိုအရာဝတ္ထုကိုကြည့်ရမှာမဟုတ်ဘူးဒါသဘောလေးတွေကိုကြည့်ရမှာအဲ့ဒီဒါသဘောလေးတွေဖြစ်တာလေရဲ့ခန္ဓာကိုယ်ရဲ့တကယ်သဘောဝအစင်မှာတရားလေးအဲ့ဒီဘာဝအစင်မှာတရားလေးတွေကိုသိသိချချာမြင်အောင်ကြည့်မှတ်မိအောင်ကြည့်တဘောကလည်းဘာမှမရှိဘူးဆိုတဲ့အသည့်တခုဝင်လာအောင်ကြည့်တဘောကလည်းဘာမှမရှိဘူးတကယ်မရှိဘူးလေဉာဏ်နဲ့ပြည့်ရတာပုံမှန်တိုင်းတွေ့နေရတာဉာဏ်နဲ့မှိုင်းကြည့်ပြီးပုဂ္ဂိုလ်သတိနဲ့ nice အာယုံပြုကြည့်ပုံမှန်တာမှမတွေ့ရောင်းပဲပုံမှန်တာမရှိတော့ဘူးပုံမှန်တာကဘယ်တော့ဖွင့်ကြည့်တော့ကသာသိတယ်လက်နဲ့လက်ကကြည့်ရတာသိတယ်တကယ်တည်းစိတ်နဲ့ထားထားပြီးကြည့်လိုက်တဲ့အခါပုံမှန်တာမရှိတော့ဒါသဘောလေးတွေပဲဖြစ်တော့အဲ့တော့ဉာဏ်တော့မှိတ်ပြီးတော့တဏှာကိုထိုင်နေပုံမှန်တာကြီးကလည်းပျောက်ပုံမှန်တာကြီးကပေါ်မဒရာကြီးရှိတာနဲ့ပေါ်မဒရာပြောက်တာနဲ့ပါထုတ်တယ်။ဘာဖြစ်လို့ပေါ်မဒရာကိုကြည့်ပဲနဲ့ပေါ်မဒရာမဟုတ်တဲ့တတ်သဘောကိုကြည့်နေရတာတော့မတူလို့ပေါ့။ပေါ်မဒရာဆိုတာကအထက်တရာကြီး။အထက်တရာကြီးကိုကြည့်ပြီးတော့
ငါဆိုတဲ့ဒိဋ္ဌိတွေလည်းဝင်လာတတ်တယ်။တာယာတ္တမနဲ့တဲ့တဏှာတွေလည်းဝင်လာတတ်တယ်။စိတ်ဓာတ်မကြဘူးဆိုရင်ဒေါသတွေလည်းဖြစ်လာတတ်တယ်။ငါပိုင်ပစ္စည်းဖြစ်နေတဲ့သူ့ကိုအောက်ချုပ်ပေါင်းမှုချင်တာ။ငါပိုင်ပစ္စည်းရဲ့လို့တမတ်တဲ့အခါကျ။ဘယ်လိုလဲ။အဆက်ဆက်စီဘလို့ကောင်မှာပြောင်းလို့မပြေးချင်ဘူးဒီစီဘာမစီဘာမစီဖြစ်နေတယ်ဘလို့ကောင်မှာမပိုင်စီရဘူးငါပဲပိုင်ရမယ်ဆိုတော့ငါလာလို့မဟုတ်ဟဲ့တာမစီရတယ်ဖြစ်တာဘာကိုကြည့်ဖြစ်နေတာဒီပုံမှန်တဲ့ရည်ကိုကြည့်ဖြစ်နေတာပုံမှန်တဲ့ရည်ကိုကြည့်ဖြစ်ဒီတော့ဒီကိလေသာတွေမကြောက်ဖြစ်ပုံမှန်တဲ့ရည်ကိုကြည့်ပြီးတော့ဒီကိလေသာပေါ်လာခင်မမင်းများတယ်ကိုယ့်ရဲ့ရုပ်အတိုင်းပုံမှန်တဲ့ကြည့်ဖို့အမှန်နဲ့ဒီနေ့ဒီနေ့ကြည့်ရပြည့်နေတာပေါ့မာနာတက်တဏှာတွေဖြစ်ငါဆက်ရတဲ့ကြည့်ငါမှငါဆက်ရတဲ့မာနာဒီဘဝမှာသဘောကျတဲ့ချက်နေတာကတဏှာပုံမှန်တဲ့ကြည့်ပြီးတော့ပြည့်နေတာဖြစ်တယ်အဲ့တော့ပြည့်နေတာဖြစ်တာပုံမှန်တဲ့ကြည့်ပြီးတော့ဖြစ်တယ်အဲ့ဒီဘုံမဒရာကြီးကကောမထေနဲ့အနေထားပြောင်းသွားမယ်။ကောမကျတဲ့အနေထားပြောင်းသွားမယ်ဆိုချက်ချင်းတခါလေးစိတ်ကြီးဆင်းရဲသွားတယ်။ဒေါသကြီးဖြစ်လာတယ်။ဒါလည်းပြည်တည်တာပဲ။ခင်မာမီများဟာသူ့ရဲ့ခန္ဓာကိုယ်ကြီးကိုကြည့်နေတာ။အမတ်တတ်မှတည်တယ်လေအယုစပြည့်ပြည့်တဲ့ခန္ဓာကိုယ်ကြီးကိုကြည့်နေတာ။တဏှာတွေဖြစ်တယ်ထောတာတွေဖြစ်တယ်မာနတွေဖြစ်တယ်ဒိဋ္ဌိတွေဖြစ်လိုက်တယ်အပေါ်ရံအခွန်ကြီးဝင်ကြည့်တယ်ဒိဋ္ဌိတာဝါးတယ်မြတ်စွာဘုရားရဲ့ပရမဂျီစီကိုကြောက်နေခံကြတာမှမြတ်စွာဘုရားရဲ့ပရမဂျီကဓာတ်တော်လေးတွေအနေထားပြပြဒီဘုံမဒ္ဒရာကြီးကတော့အမြဲတမ်းကြံခါကဲ့နေဆက်ဖြစ်စီခဏရတဲ့ပုံမှန်တာကြီးမစင်မကြရရှာဖို့အတိဖြစ်တဲ့ခန္ဓာကိုယ်ကြီးပဲဒါကိုကြီးနဲ့ဓာတ်တော်ကြီးကိုမှကြီးဆရာမနာပြောတဲ့ခန္ဓာရဲ့တွဲမှာရှိတဲ့ဓာတ်တော်လေးတွေကိုဘုရားရှင်ကမှကြီးတာကြီးခါလိုက်တာပုံမှန်တာကြီးကိုမှကြီးတော့ပုံမှန်တာကြီးကြီးတော့ပြည်တာလေးပွားတယ်သာသမောလေးတွေကိုတကယ်မြင်သွားတဲ့အခါကျတော့ဩသာသမောဆိုတာကအရာဟုတ်လည်းမဟုတ်ဘူးစံကဲလည်းမဟုတ်ဘူးတဘာဝတရားလေးတွေလည်းတကယ်ကြောင်းနေနေတယ်အဲဒီကြောင်းနေနေတဲ့တဘာဝတရားတွေကပုံမှန်လည်းမဟုတ်ဘူးသတ္တဝါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါလည်းမပိုင်ဘူးအပ္ပိစီတွေလည်းမဟုတ်ဘူးအပ္ပိစီတွေကောင်းနေမှာဒီကလေးတက်တော့ဒီကလေးလွှင့်နေသဘာဝတည်းလွှင့်နေခန္ဓာဝရမှာရှိတဲ့တဘောတွေကလည်းကောင်းငင်ကတည်တယ်ပြီးလွှင့်နေတယ်အမျိုးမျိုးဖြစ်သဘာဝတည်းဖြစ်အကြောင်းအမျိုးမျိုးကြောင့်တဘောလေးတွေအမျိုးမျိုးဖြစ်သဘာဝတည်းဖြစ်တာပေါ့ဘုရားနော်အကြောင်းအမျိုးမျိုးကြောင့်တဘောလေးတွေအမျိုးမျိုးဖြစ်လေထဲမှာတည်တယ်ကလေးတွေလွှင့်နေအဘကြီးတော့ဆိုင်ခဲကြီးလို့တော့ပဲကြီးလို့အဲ့ဒီနာမကြီးကံကြီးဆောက်ကြီးဖန်ကြီးဘာကုမရှိအဲ့ဒီလိုပဲဒီခန္ဓာကိုယ်ထဲမှာရှိတဲ့ဒီတဲ့သဘောတရားကလေးတွေကလည်းတကယ်တကယ်ဉာဏ်လေးနဲ့သိသိချာချာကြည့်လိုက်တဲ့အခါကျတော့ကာယလည်းမရဆောင်းလို့လည်းမရဖန်လို့လည်းမရအားလုံးကြောက်ကြွယ်ပြန့်ရွှဲကြွယ်ပြန့်ဖြစ်လာတဲ့ပြတ်သွားတဲ့ဖြစ်လာတဲ့ဆဲသွားတဲ့ဖြစ်လာတဲ့ပြတ်သွားတဲ့ဓာတ်တွေကိုမှကြည့်အဲ့ဒါဝိပဿနာရှိတဲ့ပုဂ္ဂိုလ်ကပုံမှန်တဲ့ခြံကြည့်နေရမှာမဟုတ်ဘူး။ပုံမှန်တဲ့ခြံကိုကြည့်နေရမှာမဟုတ်ဘူး။ဓာတ်သဘောလေးကိုကြည့်ရမှာ။ဓာတ်သဘောလေးကိုကြည့်ရမှာ။အဲ့ဒီလိုဓာတ်သဘောလေးကိုကြည့်ပါများလာတဲ့ခံစားရမှာဖြစ်လာတယ်။နောက်ဆုံးပုံမှန်တဲ့ခြံကိုတွေ့နေပြီမဲ့လည်းပဲပုံမှန်တဲ့ခြံကိုကြော်ပြီးတော့ဓာတ်သဘောလေးကြီးကိုလည်းတန်းပြီးတော့မြင်လာတယ်။ပညာကိုကြော်ပြီးတော့ပရမတ်ကိုမြင်လာပုံမှန်တဲ့ကြီးကပညာတတော်လေးကပရမတ်
ပညာကိုကြောက်ပြီးတော့ပရတ်တော်ရတယ်မြင်လာတယ်။တဘောတည်းကိုမြင်လာ။ပညာကြီးကိုကြည်လုံးကတော့အတော်ဖက်ကြီးပဲ။ဟောကြည့်တော့ကောင်းလိုက်တာ။တာယာစရာကောင်းတယ်၊တပည့်စရာကောင်းတယ်၊နေသက်စရာကောင်းတယ်၊ဗပဲ၊ဗတယ်၊တင့်တယ်။ဒါပေမဲ့အဲ့ဒီပညာတစ်ပိုင်းတည်းဒါတဘောတည်းကိုတင်းတင်းချာချာကြည့်လိုက်တယ်မြင်လိုက်တယ်။မှတ်မိသွားပြီဆိုတဲ့အခါကျတော့ပုံမှန်တဲ့ကြီးကိုဖောက်ပြီးတော့ဒါသဘောလေးတွေကိုမြင်လိုက်တဲ့အခါမှာပုံမှန်တဲ့ကြီးရဲ့မတင့်တယ်တဲ့ပြုံပြဲပြုံပွဲပြည့်စည်နေတဲ့အတွက်လည်းတင့်တယ်ပေါ့ဒါသဘောလေးတွေကပုံမှန်တဲ့ကြီးကိုဖောက်ခတ်ပြီးတော့ပြန်ပြန်ရောက်လာတဲ့ကဲ့သို့စိတ်ထဲမှာခံလာရတယ်ပရမတ်ကပုံမှန်တဲ့ကြီးကပုံတာဒါသဘောလေးတွေကိုမတွေ့ရအခုကိုကဒါသဘောလေးတွေကိုပဲတည်တည်ချာချာကြည့်ကြည့်သွားတော့ကြည့်နေကြဖြစ်သွားတယ်ခင်ဗျာတော့ဒါသဘောလေးတွေကပုံမှန်တဲ့ကြီးကိုဖောက်ပြီးတော့အပြင်ကရောက်လာတယ်လို့မြို့စေချက်မှာခံစားရပြီးတော့ပုံမှန်တဲ့ကြီးနေတယ်မှာပုံမှန်တဲ့ကြီးပြီးတော့ဓာတ်သဘောဝင်ပြီးတော့ပုံမှန်တဲ့ကြီးနေတယ်မှာပုံမှန်တဲ့တန်ကိုပြီးတော့ဟုတ်ဓာတ်သဘောကိုပဲပြီးတော့ဓာတ်သဘောကိုပဲပြီးတော့ဩဓာတ်သဘောတရားကလေးတွေပါလားဓာတ်သဘောတရားကလေးတွေပါလားဓာတ်သဘောတရားကလေးတွေဟာအဲ့ဒါကြောင်းနေနေတဲ့ကြောင်းနေနေတဲ့ကြောင်းနေနေတဲ့ပြည့်စင်နေတဲ့ကာဗန်ပစ္စည်းလည်းမဟုတ်ဘူးပုံတော်လည်းမဟုတ်ဘူးအတော်ကလည်းမရှိဘူးအဲ့ဒါကြောင်းနေနေတဲ့မမြဲတဲ့သဘောတရားတွေလည်းအနေဆာသရရှိနေတဲ့အတွက်တော့အောင်တော့မောတော်ဖြစ်သေးတယ်ဒုက္ခဘလို့မှမပိုင်တဲ့တရားတွေမဟုတ်ဘူးအနတ္တအနေဆာဒုက္ခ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 အနတ္တပုံမှန်တာညင်းရပြီမဲ့ပုံမှန်တာမပြောဘူးပုံမှန်တာတွင်းနဲ့မှာတိမ်မြတ်ပြွယ်နေတဲ့ရုပ်တ္တနန္ဒအဲဒီရုပ်တ္တနန္ဒတို့ရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေကိုပဲမြင်တော့တယ်အဲဒီလိုမြင်လိုက်တဲ့အခါကျတော့ဩပုဂ္ဂတ္တဘောတ္တရဟောရင်ပုံမှန်တရားကြီးပြီးတော့သတ်မှတ်နေတာတကယ်တကယ်ကျပုံပုံတရားကလည်းရှိမှမရှိပဲပဲဘယ်လိုမှလည်းပိုင်လာမှာမဟုတ်ပါဘူးငါလည်းမဟုတ်ဘူးငါ့သာလည်းမဟုတ်ဘူးငါလည်းမဆန်ဘူးငါလည်းမဟုတ်ဘူးငါ့သာလည်းမဟုတ်ဘူးငါလည်းမဆန်ဘူးတတဘောတွေပါတတဘောတွေတတဘောတွေပြည့်ပတ်ပြည့်စင်နေတဲ့တတဘောတွေအနိစ္စတဘောတွေပါဒုက္ခတဘောတွေပါအနတ္တဘယ်လိုမှမပိုင်တဲ့တဘောတွေပါအဲဒီမှာတရားမှုပါရစီရတင်းမဲ့နေရမတင့်တယ်အရာကြီးပါလားအဲ့ဒါကဘောပေါ့ပါလေခန္ဓာဒီပေါ်မှာလည်းကြီးနေတာတရားဟောနေတဲ့စေခြင်းတပြင်းကြီးနေတာပါတရားဓမ္မနဲ့ထိတဲ့ထူလာကပေါ်မှာလည်းကြီးပြီးတော့တည်အောင်ရှင်းအခုပေါ်မှာလည်းကြီးကိုမတွေ့တော့ဘူးဆိုတဲ့ခန္ဓာဒါသဘောလေးတွေကိုလည်းတွေ့နေရပြီဆိုတဲ့ခန္ဓာအရာဝတ္ထုတွေကိုမြင်တယ်အကောင်တော့ကျင်းပါတယ်ပုဂ္ဂိုလ်တော်ကငါးစွဲဆိုးရည်ကျင်းပါတယ်ဒီတော့ဝါတရားကလေးတွေနဲ့ပတ်သက်တဲ့ကိလေသာတွေပေါ်ပေါ်နေရအဲဒီလိုကိလေသာတွေဖြစ်နေတဲ့ပါပါမှာဘာကြောင့်လဲသဘာဝဆိုတဲ့သဘောတရားတွေကိုမြင်အောင်ကြည့်နိုင်လို့အဲဒါကြောင့်သဘာဝဆိုတဲ့သဘောတရားတွေကိုမြင်အောင်ကြည့်တာဘာအတွက်ကြည့်တာလဲကိလေသာတွေပါစေခြင်းကိုကြည့်တာပုဂ္ဂိုလ်ဆိုတာဆိုတတ္တဝါဆိုတဲ့ဆိုတဲ့ဒိဋ္ဌိဆိုတဲ့ပင်ပြစေခြင်းကိုကြည့်တာပါရဏမနိတ္တတဲ့တဏှာကိလေသာတွေပင်စေခြင်းကိုကြည့်တာပုဂ္ဂိုလ်သဘာဝဆိုတဲ့ဒိဋ္ဌိကိလေသာတွေပင်စေခြင်းကိုကြည့်တာအဲ့ဒီသဘောတရားတွေကမျိုးမျိုးကြောင်းနေနေတာကိုဖြစ်စေခြင်းတယ်လို့ဖြစ်နေတာမှမဟုတ်ပဲအဲဒီတော့ကိုကြက်တဲ့သဘောတွေလည်းဖြစ်ခြင်းဖြစ်မှာပဲမကြက်တဲ့သဘောတွေလည်းဖြစ်ခြင်းဖြစ်မှာပဲအဲဒီတော့မြင်လိုက်တဲ့အခါကျတော့မကျင်တတ်မှုစကြံကြောင်းမှုတွေတော့တတ်တယ်မရှိတော့အဲဒီတော့ကိလေသာတွေတစ်ပြင်းပြင်းနဲ့ပါလာပါလာပြားရည်တစ်ပတ်ချက်မှာအစိတ်ကလေးတစ်စက်ချထားတယ်မကြွကျင်တဲ့ပုဂ္ဂိုလ်ကကြားရည်ကိုကြည့်ပြီးပ
တောင်းနေတယ်ကျွမ်းကျင်ရဖို့တတ်သိနားလည်တဲ့ပုဂ္ဂိုလ်ကြတာအစိတ်ကိုတောင်းနေအစိတ်ကနေတည်းဆက်ထည့်ဖြစ်နေပြီစာအဲ့ဒီစိတ်ကိုသဘောပေါက်ထားတဲ့ပုဂ္ဂိုလ်ကြီးတစ်ခွက်တော့ပြားနေအရိယမရှိတော့ပေါက်ခြင်းလည်းမရှိတော့လောလောနဲ့စပ်ပြေတယ်ဘာဖြစ်လို့လဲကျေစဲတော့အစိတ်ကိုသဘောပေါက်အစိတ်ကျေစဲကိုသဘောပေါက်တာအပြည့်ချက်ရတဲ့ပြားရတဲ့ဘက်ကိုစပ်ပြရပါဘုံမလေးရောအဲ့ဒီပြားရကိုတော့ဆောင်ခြင်းနဲ့စိတ်နဲ့မရှိတော့အဲ့ဒီလိုပါပဲဓာတ်တော်ဆိုတဲ့ပရမတ္ထဘောတရားမျိုးတွေကိုမမြင်သေးခင်တုန်းကတော့အပြင်းမှန်အဘအနေထားလေးကိုကြည့်ပြီးတော့တာယာရတဲ့ဘုရင်ကတည်းကဒီလိုဖြစ်တာဒါတော့လေးလေးရဲ့ပေါ့ပြန်ပြစင်းနေတဲ့လက္ခဏာလေးတွေကိုတင့်တင့်ချာချာသဘောပေါက်လာတဲ့အခါကျတော့ပုံမှန်သဏ္ဍာန်အနေနဲ့ဘလောက်ပဲပြုတ်ပြင်းမုန်းမှန်ထားတာတာယာတဲ့မနေ့ကတည်းကဘဝကြီးမဖြစ်တော့အဲဒီလိုတော့သဘောတရားတို့ရဲ့အနေစာဒုက္ခညတ်တာဖြစ်ဖြစ်ဒုက္ခသစ္စာကိုသဘောပေါက်ပါဘူး။ဒုက္ခသစ္စာလေးနဲ့သဘောပေါက်သွားပြီဆိုတော့ဒီပုံမှန်တရားဟန်ပါအမှုရာကြီးပုံမှန်ဘလို့ဥပါအကောင်းမြင်တော့စောင့်နေတာ။အရိယမင်းနဲ့အရိယပုဂ္ဂိုလ်များလေးသူတို့ရဲ့ခန္ဓာကိုယ်ကိုလောလောနဲ့စောင့်နေတာကြာ။ဘာဖြစ်လို့လဲ။ဟာဒီပုံမှန်တရားခန္ဓာကိုယ်ထဲမှာရှိတဲ့ဓာတ်သဘောလေးတွေကိုသူတို့ကောင်းကောင်းကြီးအဲ့လိုကောင်းကောင်းကြီးသဘောပေါက်သွားတဲ့အတွက်ပုံမှန်သဏ္ဍာန်နဲ့ပတ်သက်လို့ဘာလို့ခုခုကအာယံမှုနဲ့တည်းမှုတာဝန်မှုတွေမဖြစ်တော့ဆောင်းနိုင်ပါဘူး။ဘာလို့ဆောင်းနိုင်သွားပြီလဲ။တဏှာအဲ့လိုဆောင်းနိုင်သွားခြင်းတည်ပြီးရင်ပြိဋ္ဌာန်ကိုဆောင်းနိုင်တော့ပဲ။အဲ့ဒီပြိဋ္ဌာန်လေးတွေမပေါ်ဘောတော်တဲ့အတွက်သူတို့ဒီစိတ်ကုလုံးနဲ့ပြိပါကိုအာယံပြုနေအဲ့ဒါကြောင့်ယောဂီများလည်းမင်းတို့ရဲ့ပုံမှန်သဏ္ဍာန်ဆိုတဲ့ပညာခန္ဓာကိုယ်ကြီးကိုကြည့်ရမှာပေါ့။ပရမတ်ဆိုတဲ့သဘောဝါဒရားကိုမြင်အောင်ကြည့်ရမှာ။ပညာဆိုတဲ့ပုံမှန်သဏ္ဍာန်ကြီးကိုတွေ့နေရင်တော့လောဘတွေဖြစ်လဲ၊ဒေါသတွေဖြစ်လဲ၊မာနတွေဖြစ်လဲ၊ဒိဋ္ဌိတွေဖြစ်လဲ၊အဲ့ဒါမြင်တဲ့ရာတွေဖြစ်လဲအမျိုးမျိုးဖြစ်နေပါလေ။ဒါသဘောလေးတွေကိုမြင်အောင်ကြည့်လိုက်တဲ့အခါကျတော့မဟာပါရဘူးကပေါ်တော့တာမှာတာမရှိဘူးဒါလည်းမရှိဘူးငါလည်းမဆိုင်ဘူးငါမှမရှိရလေမဟုတ်ဘူးဆိုတော့ဒီကိစ္စတွေလည်းပဲပြန်လာတော့တာယာတော့ပဲနင်းတဲ့သဘောတရားကိစ္စတွေလည်းပဲပြန်လာတော့လိုချင်တာမှမရှိတော့ဘူးဆိုရင်အဲ့ဒီသဘောဝတရားကိစ္စတွေပြတ်သွားကြည့်ရမယ်ပဲဘယ်စစ်စင်းရမှုဖြစ်တော့ဒေါသကိစ္စတွေမှာနေပါတတိကိဋ္ဌာလေးငင်းတဏှာကိဋ္ဌာလေးငင်းရောတာကိဋ္ဌာလေးလည်းငင်းရောတဲ့ဆံပြတော့မာနလည်းတက်စရာအကြောင်းမရှိတော့မနာလိုဝန်တို့လည်းဖြစ်စရာမရှိတော့အိန္ဒာမေစရာလည်းအလိုလိုပြန်ပါပြီအဲဒီလိုကိဋ္ဌာလေးတွေကိုင်းအောင်ဘုန်းကြီးယောဂီတွေကအခုဝိပဿနာရှင်တွေကြာဒါကြောင့်လို့ဝိပဿနာရှင်တွေယောဂီတွေပရမသောပါရမီရောက်ကြည့်ရပါမယ်ပရမဘုရားရောက်ကြည့်ပရမဘုရားရှိတော့ဟောဒီပုံမှန်တရားကြည့်ရမှာရှိတယ်လက်ပြပြပါဒီလိုတော့မပြနိုင်တတိတိထကြည့်ကြည့်ရင်တော့သိရတယ်စသောကပြောတယ်ဒီကနေ့လောင်းချလိုက်တဲ့အခါမှာပုံဝင်လေးတွေဖြတ်တော့တာသိကြရတယ်လို့ခြေဘင်းနဲ့နင်းပြီးတော့ပို့ထောက်တဲ့အခါမှာပြန်ကြွလိုက်တာနဲ့ဒီပဲနဲ့အပေါ်မုန်ကလေးတွေဖြတ်သွားတာကိုကိုယ်ကိုယ်တိုင်းခန္ဓာလေးရတယ်အဲ့ဒီလိုပဲတရားရှိတဲ့ယောဂီပုဂ္ဂိုလ်ကလည်းကိုယ့်ရဲ့နတ်တရားလေးနဲ့ကိုယ့်တဏ္ဍာမှာရှိတဲ့ဓာတ်တော်လေးတွေကိုသိနိုင်တယ်အဲ့ဒီလိုသိနိုင်တဲ့ဓာတ်တော်တရားလေးတွေကိုဘုံရုပ်ဝိဒ္ဓတိကမြင်အောင်ကြည့်ပါယုတ်တတ်ရှိတဲ့နတ်တတ်ရှိတဲ့ယုတ်တတ်ကိုယုတ်တတ်အနေနဲ့မြင်အောင်ကြည့်ပါနတ်တတ်ကိုလည်းပဲနတ်တတ်အနေနဲ့ယုတ်တဏ္ဍာကဘုလုံးကိုမြင်သွားပြီဆိုလို့ရှိရင်ယုတ်ကိုမြင်တော့ရူပပရိစ္ဆေဒဖြစ်တယ်ပေါ့နာမ်ကိုမြင်တော့
နာမပရိစေတဉာဏ်ဖြစ်တာပေါ့အဲဒီရောနာမကိုမြင်တော့နာမရောပရိစေတဉာဏ်ဆိုတာဖြစ်တာပေါ့အဲဒီဉာဏ်ကြီးဖြစ်လာပြီဆိုလို့ရှိရင်ဒါအမှန်ကိုသိရတဲ့ဉာဏ်အမှန်ကိုသိတာကသမ္မာဒိဋ္ဌိအဲဒီသမ္မာဒိဋ္ဌိကိုလို့လည်းဉာဏ်သမ္မာဒိဋ္ဌိဆိုတာမဂ္ဂင်တရားပဲအဲဒီမဂ္ဂင်တရားကိုကိုကြားအမှန်တည်တဲ့တဲ့မဉ္ဇဉ်ဆိုတဲ့ဝိပဿနာဉာဏ်ကလေးပုဒ္ဒတာကရပါဘူး။အဲဒီဝိပဿနာဉာဏ်ကလေးရပါပြီဆိုတော့ဝိပဿနာဉာဏ်ကလေးဒီစဉ်းကြပြီးတော့မဉ္ဇဉ်ကိုရပါ။အဲဒါကြောင့်ပထမဆုံးဝိပဿနာဉာဏ်ဖြစ်အောင်ကြိုးစားဖို့တော့ပါတယ်။အဲဒီဝိပဿနာဉာဏ်ဖြစ်ဖို့အတွက်ဘုန်းကြီးတို့တည်းကတတ်တော်လေးတွေကိုဉာဏ်ကြည့်ပါ။တတ်တော်လေးတွေကိုဉာဏ်ကြည့်ပါ။တသဘောလေးကိုအများကြည့်ပါ။ပုံမှန်တရားကိုကြည့်ပါမယ်။တသဘောလေးကိုသာဘောပေါက်သွားရင်အဲ့ဒီအချိန်ကျတော့ပုံမှန်တရားကိုကြည့်တယ်ပဲ။ကိုကတသဘောပုံမှန်ပြည့်ပြည့်ချာချာသဘောပေါက်တာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာပုံမှန်တရားတွေ့တယ်ဖြစ်ဖြစ်တာပုံမှန်ရော။အခုအချိန်အခါမှာတော့စောစောကလေးကပုံမှန်တရားငါဆိုတဲ့အမြင်နဲ့ကြည့်နေကြဖြစ်တဲ့အခါကျတော့ပြည့်ပြည့်တာပုံမှန်ပါပြီ။အဲ့ဒီပြည့်ပြည့်တာကိုဘယ်လိုမရအောင်ပေါ်မှာဒီတတိကပုံမှန်လာကိုကြည့်နေတဲ့တဘောကိုကြည့်တဲ့တဘောကိုကြည့်ကြည့်ကသာမဗမာသောသိနေတဲ့စိတ်သိနေတဲ့စိတ်ကနေပြီးတော့မှတတိပေါ့တတိလေးနဲ့ကြည့်ပရိလေးနဲ့ကြည့်ပညာပရမကွက်ကြည့်အဲ့ဒီပညာပရမကွက်လာပြီဆိုတဲ့အခါကျတော့မှပညာကိုမကြည့်နဲ့ပုံမှန်လာကိုမကြည့်နဲ့ပရမဖြစ်တဲ့တဘောလေးတွေကိုမြင်အောင်ကြည့်အဲ့ဒီတဘောလေးတွေကိုမြင်ပြီးတရားမြင်ပြီးဆိုရင်ကံကြံမှာဘယ်လိုကိုသိနေချင်တဲ့စัจ ji သိနေချင်တဲ့စัจ ji သိနေချင်တဲ့စัจ ji ပါအဲဒီစัจ ji တွေကဓမ္မတဘောလေးတွေကအကြံများဖြင့်မျိုးရှိပါတယ်နံပါတ်1ကယုတ်တဖြစ်ပါတယ်နံပါတ်2ကနန္တဖြစ်ပါတယ်ယုတ်တကိုခြင်းချင်းချင်းနဲ့ဟောယုတ်ရားဆိုတာဒါလေးပါပါပုဂ္ဂလမောပါကတတ္တဝါလည်းမောပါကမာလည်းမောပါလားဆိုတဲ့ဒီလည်းတရားကိုကြည်ကျင်းတဲ့နတ်တ္တိဆိုတာဒါလေးပါလား။ပုဂ္ဂလမောပါဒတတ္တဝါလည်းမောပါလား။ငါလည်းမောပါလား။တတ္တသဘောတွေပါလား။အဲဒီလိုသိတာလေ။အဲဒီလိုသိရင်သိရင်နဲ့အဲဒီတဲ့သဘောတွေပေါ်မှာသာယမှုတွေသိလာတယ်၊တမ္မမှုတွေသိမဲ့လာတယ်၊ပြဇာမှုတွေသိမဲ့လာတယ်။သာယမှုတမ္မမှုတို့တမ္မမှုတွေသိပြီးတော့အဲဒီတဲ့သဘောတွေရဲ့အပေါ်မှာအာရယဖြစ်သွားတယ်။ဒါသဘောတွေရဲ့အပေါ်မှာအလျာပြတ်သွားတယ်စေချမ်းမှာတတ်မှတ်မှုကြီးပြဲတယ်ဒါသဘောတွေပုံမှာအလျာပြတ်သွားရင်ပုံမှန်သာဆိုတဲ့ပညာကြီးပုံမှာလည်းအတူတူပဲအလျာပြတ်သွားတာပဲဒါသဘောတွေပုံမှာအလျာမပြတ်ဘူးပုံမှန်သာပညာရောက်ကြီးပုံမှာအလျာမပြတ်ကြတာဒါသဘောတွေပုံမှန်သာတကယ်အလျာပြတ်သွားမယ်ဆိုရင်ပုံမှန်သာပညာကြီးပုံမှာလည်းတကယ်ကိုအလျာပြတ်သွားကိုယ်တန်တာကိုခန္ဓာကိုပုံမှန်တဲ့ပုံမှန်တာအာရယပြတ်မယ်ဆိုရင်အခြားခြားသောပုဂ္ဂိုလ်ခြားခြားသောပုံမှန်တယ်အခြားခြားသောတတ္တဝါကိုယ်နဲ့ဆက်ရဆက်ရဖြစ်တဲ့ပုဂ္ဂိုလ်များရဲ့ပုံမှန်တဲ့ပုံမှန်နဲ့အာရယပြတ်သွားတာပဲအဲဒီလိုအာရယပြတ်သွားခြင်းဒီပြိတ္တာတရားတွေပြင်းသွားတဲ့အခြေအနေပါပဲအဲ့ဒါကိုပဲဉာဏ်တရားနဲ့ပြိတ္တာတရားတတ်တယ်ညာတာကတရားမဟုတ်ပါဘူးအခုလိုသဘောပေါက်သိတဲ့သဘောဒီသဘောပေါက်တဲ့သဘောဒီသိတဲ့သဘောဒီသဘောပေါက်ပြီးတော့သိနေတာလေးတရားတရားပါအဲ့ဒီဉာဏ်လေးကသဘောပေါက်လာတာဖြစ်တဲ့အတွက်ဘုရားကပြောတဲ့အာရယာလေးကိုပြတ်လာတယ်မခြေတမ်းမင်းကြီးကဲလာတယ်ပုဂ္ဂတတော်ကားတဲ့အမှုလေးကိုရောလာတယ်မာနတဲ့မှုလေးကိုရှာတော့မရောကြတယ်တရားပေါ်မရောကြတယ်အော်ရောက်တဲ့အခါကျမှအနေနဲ့Listen to me.